တင်လို့ရှိရင်တေချာလေးသတိထားကြညီကိုတို့ရေဒီမှာကျွန်တော်တို့ဒီကီးချောနေတယ်ဗျာဒီမှာကီးကမကြိုက်တော့ဘူးဒီမှာချောကိုပြီးနည်းနည်းတော့ကြိုက်တယ်ဗျာဒီမှာကီးမကြိုက်တော့ဘူးအထက်မှာကီးတော့ရှိတယ်ဒါပေမဲ့မကြိုက်တော့ဘူးတညီလေးပြင်းနေပြီအဲ့ဒါဗျာသူများဆိုင်ရလာဘယ်လိုပြောမလဲတခြားဆိုင်ရဗျာပြင်လို့မရလို့ကျွန်တော်တို့ဆိုင်ကိုရောက်လာတယ်ဟိုကလဲမရဘူးဒီဟာလဲမရဘူးဟိုကလဲမရဒီဟာလဲမရအဲ့လိုမျိုးလေးဖြစ်တယ်ပြီးလို့ရှိရင်ဒီမှာဒီကပြဿနာဒီကောင်ဆက်မနိုးတာတခြားဘာလည်းမပြည့်ဘူးဗျာဒီကီချောနေလို့ဖြစ်တာဒီမှာဗျာကီအပေါက်ဒီကောင်နဲ့ဒီကောင်ချောနေတယ်ဗျာဒီကောင်မကြိုက်ဘူးဘယ်လိုပဲထက်မကြိုက်ဘူးချောပြီးကီချောပါဗျာကီချောလို့ဖြစ်တာကီချောလို့ဆက်မနိုးတာအဲ့ဒါကိုဟိုဟာလို့ဒီဟာလို့ဆက်ကပြင်းလို့ရှိရင်တေချာလေးဆက်ကြပါလို့ဒါနည်းနည်းတက်ရှင်ပဲလုပ်ပြီးတော့ပြန်ထည့်ပေးတယ်ဟုတ်ကဲ့ပါဆဲတော့နှုတ်ပြီးကျွန်တော်ဘာလည်းမလုပ်ရဘူးဒီကီးလေးကိုကျွန်တော်လဲပြီးတော့ပြန်ထည့်လိုက်အောင်ဒါပြန်ထည့်လိုက်တာနဲ့တခါလဲတန်းလို့ရတာပဲဗျာတခြားဆိုင်ကတော့ဟိုဘက်ဆိုင်ကတော့ဘာလုံးလိုက်လဲကျွန်တော်လည်းမသိဘူးဒါပေမဲ့သူတို့ကတော့မီလိုင်းလေးအကုန်ခွဲတယ်မီလိုင်းလေးမှာအကုန်ခွဲတယ်မီလိုင်းလေးအကုန်ခွဲတယ်ဒီကောင်လေးခွဲတယ်ပြန်ပတ်တယ်ဟိုကဖြုတ်ဒီကာပါလေးလည်းကျွန်တော်ဖြုတ်ထားတာမဟုတ်ဘူးသူများဖြုတ်ထားတာကျွန်တော်စီရောက်လာလေဗျာကျွန်တော်ဘာလည်းမလုပ်ရဘူးဒီကီးလေးတစ်ခုဖြုတ်ပြီးတော့ကျွန်တော်အသက်ပြန်လဲထဲတာအကုန်လုံးပုံမှန်ပဲဘောလုံးပုံမှန်ပဲဟုတ်ကဲ့စနူဘီဆိုတော့ကျွန်တော်လူဆဲလေးနဲ့ချပေးလိုက်ပါမယ်တော့ဖွဲ့ပြီးကျွန်တော် Suma it auto 130 S4 နော်ဒီကောင်ကလက်နောက်ဆိုပေါ်ဆိုတော့S4 okay risk ဒီမှာကျွန်တော်တို့ဟိုကကြည့်မယ်ဒီမှာ no error ကုန်နော်ဘာ error မှမရှိဘူးကျွန်တော်တို့ reset တစ်ချက်ပြန်ချပေးမယ် okay ဟုတ်ကဲ့ reset ချနေပါပြီ okay finish ပြီးပြီလေဟုတ်ကဲ့ကျွန်တော်ဆက်လုပ်ကြည့်ပါမယ်